ပထမဆုံးဆိုတော့သူတို့ကိုကျေးဇူးတင်ချင်တယ်ဒီလိုမျိုးပါဝင်လာပေးတဲ့အတွက်ကြောက်ပါနော်ဒီ CDM လောက်ရှာမှုကတကယ်အဲ့ဒီပြောရလို့ရှင်သူတို့အတွက်ပျော့ကွက်တစ်ခုဖြစ်မှာပါနော်အဲ့ဒီစစ်အာဏာရှင်စနစ်အတွက်ပြီးလို့ရှင်ဒါကအရန်ကိုအရေးပါတော့နော်အဲ့ဒါကြောင့်မလို့သူတို့ဒီလို CDM လောက်ရှာမှုမှာပါဝင်လာတဲ့ဝန်ထမ်းတွေစံမာရေးပညာရေးအဖက်ဖက်ပါနော်ဌာနအတတီးအပါဝင်လာတဲ့ဝန်ထမ်းတွေအကောင်လုံးကိုပထမဦးဆုံးဆိုတာကျေးဇူးတင်ချင်တယ်ပြီးလို့ရှင်အခုထိအမျိုးမပါဝင်သေးတဲ့ဒီ CDN လောက်ရှာမှုမှာမပါဝင်သေးတဲ့ဝန်ထမ်းတွေကိုလည်းပါဝင်ခိုင်းစေချင်တယ်ပေါ့နော်ညီမတယောက်ရဲ့အသွေးအနေနဲ့ပေါ့နော်ဟုတ်ကျေးဇူးအများကြီးတင်ပါတယ်လို့ဗါလဲလာမယ့်ရက်မှာလည်းထပ်ပြီးတော့မှဝန်ရံပေးပါလို့ဗါလဲဟိုအခြားမဝန်ရံတိုက်သေးတဲ့ရဲတွေလည်းဟိုအားလုံးပူပေါင်းပြီးတော့မှပါဝင်ရဖို့အဆင်ပြေတယ်လို့ညီမပြောချင်တယ်ပြီးတော့မှအခြားတက်မတော်သားတယ်ပေါ့နော်ကိုယ့်ရဲ့လူကြီးမကောင်းတာသိရင်အမြန်ဆုံးလာပြီးတော့မှဝန်ရံပေးရင်ပိုကောင်းတာပေါ့နော်ညီမတို့လည်းစံသားပြเสียမလို့တော့ဘူးပေါ့ဒီနိုင်ငံအတွက်တို့တဖက်တလားတတော့တနေရအနေနဲ့တို့တောင်းဝန်ကိုတို့ဆက်လက်ပြီးမှလှုပ်ဆောင်ပါပြည်သူကိုညံ့ညပါပြည်သူကိုတနာပါကိုယ့်မတိမ်မြောက်တဲ့ပြည်သူကိုယ့်မချစ်တဲ့ပြည်သူကိုတစ်သက်လုံးမုန်းသွားတဲ့ပြည်သူမဖြစ်ဖို့တို့ပြပြင်းပြောင်းလဲဖို့လိုရယ်ပြည်သူရဲ့ဆန္ဒကိုလိုက်လျောဖို့လိုရယ်ဆိုတာကျွန်မအနေနဲ့ပြောချင်တယ်